အလုံးပဲမင်္ဂလာပါဆရာပါရဂူရေစိတ်ត្រလီခအခန်း30ကိုဆက်လက်ဖတ်ရှုသွားမှာဖြစ်ပါတယ်အလုံးပဲနာတော်တာစင်ခန်းစားပြေးကြပါအောင်ရှင်အခန်း30မိတုံးစရာဤ စီမီးထွန်ထားသောဆံအိမ်တော်၏အလင်းရောင်မှာထိုအတိုင်းလင်းလျက်ပင်ရှိသေးသည်တို့ရတွင်ရှခင်ကားလအသက်မဝင်တော့ပြီမလို့သည့်ဧည့်သည်များကြံသွာပြီးသည်နောင်ပြဆက်၏အဓိကဇက်ဆောင်းပုံကူများတာလျင်ကြံခဲ့တော်ဤရှောဂီကုမာရာ గి ရိဝိတาลဒေဝစေဒြလီခာဖီဇာဂုဒ္ဓတေရန်က ရင်ပုတ်ကိုများကောဒါလင်မိတုံစရာကတားထားလေသည်အတံစာမြခက်မစိုက်နေပြီနော်မိတုံစရာကဗိဇဂုတ္တဤလက်ကိုခြိုင်းလိုက်သည်ထို့နောက်တစ်ဆို့သောအတံဖြင့်ပြောလေ၏မျိုးစာကလေးဗိဇဂုတ္တအခုပွဲပင်မှာကြီးမတဲ့လှုပ်ဝက်ချက်တစ်ခု꽜ဝက်နေတယ် အဲ့ဒီလှုပ်ဝက်ချာမျိုးစားကလေး ਨੇ နိမ့်နိကကဆက်ဆက်နေပါတယ်ရှင်သူပြောပြီလင်မိတုပ်စရသည်အတိတ်ပဲပြေဝတော့အချီဖြင့်ရတောတရားကိုလှမ်းကြည့်လိုက်လေ၏ဗိစာကုတ္တမျက်နာပြတ်သွားလေ၏စိတ်ត្រလီခါကပြုံးလေသည်အင်းပြီးတော့အဖိုးကြီးမိတုပ်စရရဲ့စကားကိုမျိုးစားကလေးအနေနဲ့ ញញបែលេីមមិនមើលមិនហូបဘူးនោះឡဲចុចអភ្ជអွားញោលលិនថាប៉ាដែរមីធុះស្យសូលទីអណិតអធិបេកូអាឡុងលលវិញទីឈីយេមីជាទីទោភិលិនកាប៊ីសាកោតតាកាပြောលីឥញូសាជីញញបែរលក្ខណ្ឌទេស្រថាអសូပြុច្ឆាយេតេនលិយអមូនណេប៉វឹងឈិនអឈីអនីណេឡៃផတ်មុអបေါ်មកតិនីបាដែរ မျိုးသားကြီးရဲ့ဆူပြုတ်ချက်နေထားတိုင်းကျွန်ုပ်ရဲ့အဖြေလေးထွက်ပေါ်လာပါလေမြစ်တုတ်စရာသည်အတန်ကြာမြစဉ်းစားနေလိမ့်ဤဗီဇဂုတမောင်အခုထိလက်မထက်ရသေးဘူးเนาะသူစကားကိုကြားလိုက်ရတော့အခါဗီဇဂုတကစိတ်ត្រလီခါကိုလှမ်းကြည့်လိုက်လိမ့်หนีแก้ໂຕအဖြေပြောင်းပေးရမည်ကိုမဆုံးဖြတ်တဲ့ ရှင်နေသည်မိတုပ်စရာဤစကားသည်မှန်သည်တို့ယာတွင်တပြိုင်တစ်ထဲမှာပင်ဗီဇဂုတ်တဤအယူအဆအရာမှားလဲမှားနေသည်ဘာသာယိထုံတဲ့အရာတရဝင်တော့လက်မထက်ရပါဘူးထိုခိုင်ကုမာရာ గి ရီကတီချီလေးနှစ်တော့အတန်ဖြင့်ဝင်ပြောလိုက်လည်ဤ ဘာသာရေးထုံတဲ့အရာတရဝေမဖြုတ်လုတ်တဲ့လက်ထက်ထိများခြင်းဟာလက်ထက်ထိများခြင်းညီနိုင်ပါတလားဗီဇကုဋ္တကပြောလေသည်မိမ့်မနဲ့ယောက်ျားရဲ့ရှီချခိုင်မြဲတဲ့ဆက်သွယ်မှုဘောပဲလက်ထက်ထိများခြင်းလို့ခေါ်ပါတယ်ကုမာရာကိရိကရှယ်လိုက်လိဒါပေမဲ့ လက် thật ထင်းများခြင်းဆိုတဲ့သက္ကလုံးဟာလူလောကကတတ်မှတ်ထားတဲ့သက္ကလုံးဖြစ်တယ်။ဘာသာရေးထုံနှံကမိမနဲ့ယောက်ျားဆက်တွင်မှုကိုစင်ကြယ်မြင့်မြတ်အောင်ပြုလုပ်ပြီးတော့လူလောကထဲမှာတရားဝင်အောင်လုပ်ပေးတယ်။ဗိသဂုတ္တာသင်ဟာမှမှန်တဝက်မှန်တဝက်ကိုကိုးကွဲလဲလဲအောင်စ조사နေတယ်မဟုတ်လား။ ဘိစာကုဋ်တာကလည်းတီជីလေးနဲ့တော့အတန်ဖြစ်ပင်ပြန်ပြောလေသည်။ရှောဂီအမှန်တရားဆိုတာတဝက်တာမှန်တယ်၊တပိုင်းတာမှန်တယ်လို့မရှိဘူး။အမှန်တရားရဲ့မှန်တဲ့ဘောဟာချူတပြာလျှော့မနေဘူး။ချက်ပြိတင်းပြိဖြစ်တယ်။ဒါပေမဲ့အခုအချိန်ဟာတအူးနဲ့တအူးစကားစစ်ထိုးနေရမယ့်အချိန်မဟုတ်ဘူး။ဒါကြောင့် အခုပြန်လည်းမချီပါတာပဲကောင်းလည်းမထင်နဲ့ရှင်းတို့ပြောပြီးလ يه ဗီဇကောက်တာဒီမိတုပ်စရဘလှဲ့ပြောလိုက်လေဒီညိုစားကြီးချက်နှုတ်ဟာဘာသာရေးထုံးတဲ့အရာတရယဝင်တော့လက်မထက်ရသေးဘူးလို့ပြောခဲ့တယ်မဟုတ်လားအဲ့ဒါကိုထပ်ပြီးရှင်းပြဖို့လူလိမ့်မယ်ထင်တယ်လူတွေရဲ့အမြင်မှာချက်နှုတ်လက်မထက်ရသေးတဲ့လူတယောက် ဖြစ်ပါれ။ဒါဗိမေလူ چنانچہ ဟာအမှန်ဆင်စစ်တော့လက်ထက်ထိမ်းမျာပြီတဲ့လူတောင်ဖြစ်နေပါပြီ။စိတ်ត្រလေခာဟာ چنانچہ ရမရာဖြစ်ပါれ။ چنانچہ ဟာစိတ်ត្រလေခာကိုဘာသာယထုံတန်းဆင်လာအရာတယဝင်တော့လက်ထက်ယူတာမဟုတ်ပါဘူး။လူလောကယစီကံဥပဒေအဲ့ဒါလို့တယဝင်လက်ထက်ယူလို့လဲမဖြစ်ဘူး။ ဒါပြီးမြဲဂျနုပ် ਨੇ စိတ်တွလေခါရဲ့ဆက်တော်ရေဟာလင်းနဲ့မရားရဲ့ဆက်တော်ကြီးအတိုင်းပါပဲဂျနုပ်ဟာအချစ်ကိုယုံကြည်တယ်အဲ့ဒီအချစ်အနည်းမျိုး ਨੇ ဂျနုပ်အခု찻တစ်ယောက်ကိုလက်ထပ်ဖို့ဆိုတာမဖြစ်နိုင်တော့ပါဘူးဘာကြောင့်လဲဆိုတော့ဂျနုပ်ရဲ့အချစ်ကိုပိုင်ဆိုင်သူဟာတခြားမိန်းမတစ်ယောက်မဖြစ်နိုင်တော့တဲ့အတွက်ကြောင့်ဖြစ်ပါတယ် ရှင်းသူပြောကြနေစဉ်ဗိဇာဂုတ်တာသည်ဥကောင်းအောက်ဘတ်ကိုငုံနေသည်မိတုံဆရာကပြောလီ၏ဗိဇာဂုတ်တာမောင်းပြောတာတွေဟာဟုတ်ကောင်းဟုတ်ပါလေမဲဒါပေမဲ့လူလောကကမောင်းကိုလက်မထက်ရသေးတဲ့လူလို့အတိအမှန်ပြုတ်တဲ့အချိန်မှာမောင်းဟာလက်မထက်ရသေးတဲ့လူတယောက်ပဲဖြစ်တယ်လက်ထက်သိမ်းများတာနဲ့ပတ်သက်ပြီး จ๋งหม่างกูตะคู่ตฤปี้ฉินเน่เล็ตแททถิงเหมียจินฮาต้าตมีมวยผู่ตัวผิดเต๋อดังนั้นเล็ตแททถิงเหมียจินฮาหลู่เอ๋อเต๋อสื่อตั่วหลีข่าเย่ต้าตมีฮาปี้ซ่ากู่ต้าเย่ต้าตมีหม่อบูสื่อตั่วหลีข่าเย่ต้าตมีฮาปี้ซ่ากู่ต้าเย่อมวยซาอมวยคั่นเล่หม่อ่อยน่ายบูเอ๋อหรี่อั่ชกูเย่ซินซ่ามี่เย่หลา မဆင်းဆဲအဖြစ်မှဗီဇကုဋ္တသည်ရှင်အချက်ကိုမစင်းစားမိခဲ့ပြီမိတုံစရာဤအမေကိုညီတို့မြအပြည့်ပြန်မပေးပြီရှင်အချက်သည်သူအတော်ပြက်တနာဖြစ်လေသည်မိတုံစရာသည်ယခုကြချိန်၌စေတြလီခာဘက်လှဲ့လိုက်လေ၏ဒေဝီစေတြလီခာစေတြလီခာဟာအမြော်အမြင်ရှိသူတရာ ဖြစ်ပါလေစိတ်ត្រ लेखा ကိုထွေ့ထွေထုထုပြောနေဖို့လိုမဲ့မထင်ဘူးစိတ်ត្រ लेखा ဗီဇဂုတ်တရဲ့အခြေအနေကိုကောင်းကောင်းနားလည်ပါလေမယ်စိတ်ត្រ लेखा ဒီထိုအချိန်အထိခက်မစိတ်ထိုင်နေလည်ဤမိတုပ်စရာကရှိတော့အခါစိတ်ត្រ लेखा ကပြန့်ပြီလည်ဒီမျိုးသားကြီးမျိုးသားကြီးပြောတာအင်မတန်မ မှန်ကန်ပါတယ်။ရှင်မဟာလူလောကထဲမှာအရာမဝင်တဲ့အပေကံကကြေးတယ်များတာဖြစ်ပါတယ်။ဗီဇဂုတရဲ့ဇနီးဖြစ်ဖို့ဆိုလားရှင်မအတော်မလွယ်ပါဘူး။အဲ့လိုအခြေအနေမှာဗီဇဂုတအချိုးရှိမဲ့အလုံမျိုးဆိုရင်ဘယ်အလုံမျိုးမစူရှင်မအနေနဲ့ကျုပ်လုပ်ဖို့အဆင်သင့်ဖြစ်ပါတယ်။ဒါပေမဲ့ ညစာကြီးနားလေထားရမှာကအဲ့လိုပြုတ်လုတဲ့နေရမှာချမဟာအေယာမဆွန်ချင်းကြီးကိုဆွန်ရလိမ့်မယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဆွန်ချင်းကြီးဆွန်ရလိမ့်မယ်ဟုတ်လားကကြည်တဲ့ကုမာရာ గి ရိကပြုံးလိုက်လည်သည်သူစံအော့ဖွယ်ကောင်းတဲ့စကားကိုကြားနေရပြန်ပါဘီတင်း မိမ oh oh uh. uh e um ိရဲ့စိတ်ဆန္ဒကိုမေ့နေတယ်ထင်တယ်။လောကီအယုံကိုပယ်ပြီးလောကုတ္တရာနေဝင်ရောက်လိုတဲ့ဆန္ဒရှိနေပါတယ်လို့တင်တစ်ခါတုန်းကချက်ကိုပြောပြမှုတယ်မဟုတ်လားအဲ့ဒါလိုလှုပ်ဖို့အတွက်ယခုအချိန်ဟာအကောင်းဆုံးအခါခွင့်မဟုတ်လားကုမာရာဂီရီအစကားကြောင့်ဗိဇဂုတအံအားတင်သွားလေဤရှောဂီ တင်ယောဂီဟာတကယ်လို့လောကီအယုံစွန့်ပေတဲ့လောကုတ္တရာနယ်ကိုယုံကြည်တယ်ဆိုရင်ပြီးတော့ပုဂ္ဂိုလ်တူဦးတယောက်ကိုလောကီအယုံပယ်ပြီးလောကုတ္တရာနယ်ကိုကူးဖို့တရားအဆုံးအမပေးတတ်တယ်ဆိုရင်ချစ်နှုတ်ကိုအနောင်ဖွဲ့ထဲမှာအချိန်နောင်ခံရအောင်ဘာဖြစ်လို့အတင်းလုပ်နေရတာလဲတင်ကလောကီအယုံပယ်ခွာတဲ့ လောကုတ္တရာနေနဲ့လှလာမှမထိုက်တဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်ပါပြီးတော့တင်ဟာလူလောကရဲ့စီကံဥပဒေများနဲ့လည်းတလန်းသွားဖြစ်နေတယ်တင်ဟာရုတ်ဆွအဆုံးလူလောကရဲ့စီကံဥပဒေများကိုတော့လိုက်နာဖို့ကောင်းတယ်စိတ်တော်လေးခါသည်ထိုအချင်းအသည့်ကုမာရာကိရိဤပြောကြချက်များကိုစဉ်းစားနေလိမ့်၏ထို့နောက် ပြောလိုက်လေသည်ျောဂီတခုမေးရအောင်ပဲတေယောဂီစနှုတ်ကိုတပည့်အဖြစ်လက်ခံဖို့အသင့်ဖြစ်ပြီလားတကယ်လို့အသင့်ရှိပြီဆိုရင်ကျွန်ုပ်ယခုအချိန်ကစားပြီတေယောဂီရဲ့တပည့်ဖြစ်ပြီကုမာရာ గి ရီဤမြလုံးသည်ဝိတန်လာဒေဝါစီတို့ อลูโล่แห่ทวาลีดีวีตาลาเทวาตูอฉัยไนตุสยากูจีณีลีดีอฉัยอันตันจาญะคุมารากิรีตีซินซาณีลีอี้กะจีเดไสตระลีคาตึนโกตะเป้อภิลักขณโบจั๋วอนีเนะมะผิดไหนมาวูโทอฉัยไนมูไสตระลีคากาเหยไลลีดี ပတ်ဆက်ပြောလေသလောက်အလောက်ကြတော့တကယ်ခက်တယ်။ရှော့ဂီလော့ကီအာယုံကိုပယ်ပြီးလော့ကုတ်တရနယ်ကိုကူးခြင်းဟာတင့်အွဲ့လွဲကူသလောက်ခြေနှုတ်အွဲ့ခက်ခဲတဲ့အလုပ်ဖြစ်တယ်။တယောက်သေးလော့ကုတ်တရနယ်ထဲမှာလှည့်လေသွားလာဖို့ဆိုတာခြေနှုတ်အွဲ့မဖြစ်နိုင်ဘူး။အခုအထိခြေနှုတ်ဟာ လောကီနယ်ထဲမှာပဲရှိနေတယ်။အဲ့ဒီနယ်ကိုကဗာလောကကမတန့်ရှင်းမစင်ကြယ်ဘူးလို့ယူဆပါမိ့။ဖျားသခင်ရဲ့ရှေးမှောင်ပါရော၊ကျွန်ုပ်ရဲ့ရှေးမှောင်ပါရောအဲ့ဒီနယ်ဟာတန့်ရှင်းစင်ကြယ်နေတယ်။အဲ့ဒီနယ်ရဲ့အပြင်ကိုထွက်ချင်းရဲ့အတိတ်ပဲဟာအဖြစ်အနာအဆာရှိနေတဲ့နယ်ကိုခြစ်ချခြင်းပဲ။ မကောင်းမှုကိုအချီနှီးကျူးလွန်ပြုလုပ်ဖို့အတွက်ကျွန်ုပ်အဆင်သင့်မရှိဘူးအဆင်ပြေတယ်လို့ဖြစ်ပြီးမှအဆင်မပြေဖြစ်ရသည်မိတုံစရာကဤသို့တဘောရသည်အဆင်မပြေတယ်လို့ဖြစ်ပြီးမှအဆင်ပြေသွားသည်ဗီဇာကောက်တာကဤသို့တဘောရသည်ကုမာရဂီရီသည်စိတ်တော်လီခာကိုနားလေသည် စိတ်ត្រលីការទី ਕੁ မာရာគិរីကို나លេទី티단က ਨੇ উই ត ালাদেਵਾ nə 우다លင် ठो စကား먀 ਈ အတွင်းငုံနေသည့်အနက်အဓိပယ်ကိုသိရှိ나លဲကြသည်바먀မသိသူ바먀나မလေသူ바먀သဘောမပေါ့သူမှာသတော်တရားတစ်ယောက်သာលင်ဖြစ်လေ၏မိတုံစရာကိုပြောလိုက်လေ၏ញင့်အတော်ណတ်သွားပြီပပ ထဖို့ကြီးမိတုတ်စီရသည်တမီးကိုတလဲစိတ်ត្រလီခါကိုတလဲကြည်လိုက်သည်တအူးနဲ့တအူးဘလောက်ရှားနာသနည်းတအူးကနတ် देवी ဖြစ်ပြီးနောက်တအူးကဘလူးမာဖြစ်သည်တအူးကငိမ့်ချမ်းခြင်းဖြစ်ပြီးနောက်တအူးကမူးရခြင်းဖြစ်သည်비사ကုတ္တကောပဝုံးချင်းအချီနေဆရဟဟီကံဆိုးလာတော့ ตาก่องตู่ผิดนิษฐานติตัวอย่างเต่เปี่ยนน่ะแท้มาเป็นหลู่ต้าตเกแซนดอหลู่ต้าตหยอกไปติมี่ตึกเสียติไส้ตวเลขาโกပြောไลติติ่นเยเนโกมะตันชิ่มะเซินเจวูโลเปอดูเปียวโลเลติ่นฮาบะมะซูมิมี่เยไซ้ซั่นดาอย่าพุ่ลุ่ด่ามะห่อลา တဲ့ရဲ့အပြုတ်အမှုမှန်သည်မဟာအချစ်ကိုအခြေခံတယ်လို့လဲချက်နှုတ်ယုံကြည်တယ်အချစ်ရဲ့네ပေမှာမတန်ရှင်းမစင်ကြယ်မှုအတွက်ဘလို့နေရာမျိုးမှာမရှိဘူးဒါဗိမဲ့ဒေဝီတကယ်လို့တင့်ချစ်နေတဲ့ပုံကူဟာလမ်းမှန်ပေါ်မှာရှိမနေဘူးဆိုရင်သူ့ကိုလမ်းမှန်ပေါ်ရောက်အောင်ပို့ဖို့ဟာတင့်တော်မဟုတ်ဘူးလားအချစ်မှာ ဆုန်လ e ို့ချင်းလို့လေဗိဇဂုတ္တအတော့တင်ဖြူရမယ်ဆုန်လို့ချင်းဟာအင်မတန်မှကြီးချင်မြင့်မြတ်ပါလိမ့်မယ်မိတုဇ္ဇာဤစကားပရိယေတိစိတ်တွလေးခါအပေါ်တွင်ဩသာစုရှသက်ရောက်သွား၏ဗိဇဂုတ္တကစကားကိုဖြတ်ပြောလိုက်၏မြို့သားကြီးစိတ်တွလေးခါကိုပြောပြနေလို့အပေါပါပဲ အဖြူနဲ့အဖြက်ဟာဂျနှုတ်အပေါ်မှာတည်နေပါတယ်ဂျနှုတ်ဟာကရယကံရှင်ဖြစ်ပါတယ်စိတ်ត្រဝလီခာကဂျနှုတ်ကိုဖြူလဲမဖြူနိုင်ပါဘူးဖြက်လဲမဖြက်နိုင်ပါဘူးဂျနှုတ်နောက်ဆုံးပြောချင်တာကဂျနှုတ်နဲ့စိတ်ត្រဝလီခာရဲ့ဆက်တွယ်မှုဟာအစင်ထာဝရတည်မြဲနေလိမ့်မယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဘိသာဂုတ်တမတက်ရက်လိုက်သည်စိတ်ត្រဝလီခာကမူ ထိုင်မြဲထိုင်နေသည်စိတ်ត្រဝလီခါကပြောလိုက်လေ၏မြို့သားကြီးမြို့သားကြီးပြောပြတာတွေဟာမှန်သည်ဖြစ်စေမှားသည်ဖြစ်စေကျမအနေနဲ့ကျမအကျိုးအတွက်မဟုတ်ပဲဗီဇကုတ္တရဲ့အကျိုးအတွက်လိုက်နာဆောင်ရွက်ရရလိမ့်မယ်ဆိုတဲ့အကြောင်းကိုယုံကြည်စိတ်ချတာပါစိတ်ត្រဝလီခါသည် စတောရယာပလဲ့ကြည့်လိုက်လေဤအင်းပြီးတော့ပြောရအောင်မေမျိုးသားကြီးမျိုးသားကြီးရဲ့သမီးကညာအတော့ဗီဇကုဋ္တဟာအသင့်လျော်ဆုံးသတို့သားဖြစ်ပါလေသူတို့နှစ်ယောက်ရဲ့လက်ထပ်မင်္ဂလာဟာဆန်အဖြူထိုက်ဆုံးလက်ထပ်မင်္ဂလာဖြစ်ပါလိမ့်မယ်ရှင်တို့ပြောပြီလင်စိတ်ត្រလိခသည် วีซกุฏฐาพันธ์แห่เปลอยไล่เปลี่ยนลีอีวีซกุฏฐาရှင်เนยต้อริยาเนเศตွယ်ยีหาตีฉาไขมเยดวาบีวีซกุฏฐาทีโทอเฉยไนตะกาวะรินชะเนอีไสฎั่วเลคามิ้นเป่อดาไม่ตึนเลียวบุจั้วอั่วเลไม่ผิดนายบุอะคุรอจั้วดะลောက်เปียวนายเนเก မျိုးသားကြီးခွင့်ပြုပါဦးရှင်တို့ပြောလျက်ဗီဇကုဒ္ဒတာသည်မိတ္တုဆရာအိမ်တော်တွင်မှထွက်လာခဲ့လေ၏စိတ်ត្រလေခသည်မတက်လျှင်လိုက်သည်မျိုးသားကြီးဗီဇကုဒ္ဒတာပြောတာတွေကိုဘလို့မှမအောင်မေပါနဲ့စိတ်လိုက်မှန်ပါဖြစ်လာရင်လူဟာအကောင့်အဆိုးကိုခွဲခြားသိတတ်တဲ့အသိဉာဏ်ပြောက်နေတတ်ပါတယ် အဲ့ဒီအချိန်မျိုးမှာတ송တယောက်ကအဲ့ဒီလူရဲ့စိတ်နေသဘောထားကိုအကဲဖြတ်လိုက်မဲ့ဆိုရင်တင့်လျော်မယ်မဟုတ်ပါဘူး။ဘိသခုဒ္ဒာ ਨੇ ညူစာကြီးသမီကညာရဲ့ဆက်တွယ်ကြီးဟာအမတန်မှမြင့်မြတ်ကောင်းမွန်၄ိ့မယ်ဆိုတဲ့အကြောင်း ਨੇ အဲ့ဒီဆက်တွယ်ကြီးကိုပြုတ်လှဖို့လေလိုအပ်တယ်ဆိုတဲ့အကြောင်းကိုကျမညူစာကြီးကိုအခိုင်အမာပြောခဲ့ပါဗါတယ်။ တီရန်ကားနဲ့အတူစိတ်ត្រလီခလည်းဗီဇခုတ်တာနောက်ထွက်လိုက်သွားလေသည်ရှင်ပုတ်กูเมียทွက်ขวาตว้าฉะบีดีหน้าใหม่มีตุษยะติอฉิณีโกก้าวซอต้องตัดจิมีลิออตันจาเมียค่ำมะเส่ณีบีนาวคุมารากิรีโกเผาะไลลีดีช็อกกีจ่นุบ้ามาไม่ต้วดัดออဖြစ်เน่ ဒါပေမဲ့အခုပြောကြတဲ့အခြေအနေကိုထောက်ထားပြီးဒီကကြီတေဟာဗီဇဂုတ်တအပေါ်မှာအတော်ဩစာညောင်းနေဆိုတာတော့ကျွန်ုပ်အကဲခတ်မိတယ်။ညူစာကြီတွေ့တာမမားပါဘူး။ပြီးတော့ကကြီတေစိတ်ត្រလေးခာဟာစိတ်နှလုံးအတော်ဖျောက်မှဆင်ခြေပုံလဲရတယ်။အထူးအချိန်နိုင်မူ કુમારગીરી દી နှုတ်ပိတ်၍နေ၏။သူဤမျက်လုံးသည်ဝိတာလာ દે วา씨တို့အလိုလျောက်အဖေ cháu ယောက်သွားသည်မသိပင်။ဝိတာလာ દે วาကမူစိတ်แท้ကပြုံးနေ၏။မိတုပ်စရာကတဖန်ပြန်ပြောင်းလည်၏။ျောကီ비사กุต္တာကိုအချက်ကံလို့တင့်တော်ပါမလားဆိုရဲပြက်ตนาတခုရှိနေတယ်။ စိတ်တွရလေးခါကပြောသွားတယ်သူပြောသွားတဲ့အတိုင်းလှုပ်လိုက်မဲလို့လဲစဉ်ုပ်ယုံကြည်တယ်ဒါပေမဲ့မဖြစ်လို့လဲဆိုတော့စိတ်တွရလေးခါစိတ်နှလုံးထိခိုက်သွားမယ်အကြောင်းဖြစ်နေတယ်မဟုတ်လားထို့အချိန်၌မူကုမာရာဂီရီကနှုတ်ပိတ်မနေတော့ပင်စိတ်တွရလေးခါ စိတ်နှလုံးထိတ်ไก่ตวายเลยมั้ยสราวก็တော့จ่มไม่ยอมจีบว์สိတ်ตวัเลขาโกไรงะบีซะกุฏฏาโกမျက်နာလွှဲဘူးအလားအလားအများကြီးရှိပါတယ်အဲ့ဒီအခြေအနေမျိုးမှာบีซะกุฏฏาရဲ့ဘัวဟာ সৌ တီးယားရှာသွားပါเลยมั้ยတူဦးเนี่ยတူအဆက်အသွယ်ပြတ်เซဲသွားတာပဲသူတို့နှစ်ဦးအတွက် တင့်လျော်ကောင်းမြတ်၄လိမ့်မယ်ဆိုတဲ့အထီးကျုပ်အနေနဲ့ပြောခြင်းနေခုမာရာ గి ရိမတ်တက်ရလာ၏ထို့နောက်ပြောလိုက်ပြန်လိမ့်၏မိတုပ်စယာတောတွေအတွမ်းဗီဇဂုတ်တာထက်တင့်လျော်ကောင်းမွန်တဲ့သတို့သားမျိုးဘယ်မှာမှရှားနိုင်မှာမဟုတ်ဘူးအဲ့ဒီအချက်ကိုလေးလေးနက်နက်မှတ်ထားပါ ဆီယာပါရာဂူယေစိတ်ត្រလီခာအခန်း၃0ဖတ်ရှုလို့ပြပါပြီနောက်လာမယ့်အခန်းဆက်များကိုလည်းဆက်လက်နှာတော်တာစဉ်ခံစားပြီးကြပါအောင်ရှင်